โอเคมิงลาบะครับเนี่ยมิงลาบะเนาะอะคูเจนเราตะดานโตทาราดิบ่เนาะมิงลาบะในชื่อซงตุบะมาโอเคบะครับเนี่ยมิงลาบะอะคูเจนเราตะดานโตทาราดิกาเจนเราดิเฉิงมาบ่เนาะสายแว่สาดานนี่กาตลอดมะกะไม่ยากได้บ่เนาะเราพี่เจอได้เฉิงตรงอ่ะวิดีโอดิมาเราปะเกได้ไลฟ์ดิบ่เนาะโหเราพี่เจอได้เฉิงตรงปะเกได้สายแว่2แว่ลောက်ก็ยากได้ดาบ่เนาะอะคูเราดิตะดานโตทาได้อาคามาเรายอมมั้ยซีเอ็นซาวไม่ลงกะดีได้บัดติตมาดิရှိดิเนาะဒီလူတွေကကျွန်တော်တို့ကဒီစာရွက်နှစ်ရွက်နဲ့တွားပြီးတော့လုပ်လို့မရနေဘူး။เนาะကျွန်တော်ပြီးခဲ့တဲ့ခေါက်ကပြခဲ့တယ်ဝက်ပါမင်းစာရွက်စာတန်းတွေအများကြီးနဲ့เนาะအဲ့လိုမျိုးစာရွက်လေးရမှကျွန်တော်တို့ကတွားပြီးတော့ဟိုတာပေါ့ CI လုပ်လို့ရတာเนาะအဲ့ဒါလေးတွေရှိပါတယ်ခင်ဗျာ။မင်းလက်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါเนาะ။ဗီဇာနဲ့ဝက်ပါမင်းတက်တန်းတိုးထားရင်လည်းကြောင်းလို့ရလားဗျာတဲ့အခြားလုပ်ကြောင်းမလို့ပေါ့ဗျာတဲ့။ဗီဇာနဲ့ဝက်ပါမင်းတက်တန်းတိုးထားရင်လည်းကြောင်းလို့ရလားဆိုတော့ရပါတယ်။ဒါပေမဲ့ကိုယ့်ရဲ့လက်ထဲကိုအချက်လက်တွေအားလုံးရပြီမှသွားတာပိုကောင်းပါတယ်เนาะကိုလေးလက်ထဲကိုချက်လက်ပြီးမရသေးဘူးဆိုရင်တော့မသွားပါနဲ့ဘူးเนาะဦးလာဝင်ဟောပါမင်းတော်လို့ရသေးလားတဲ့ဦးလိုင်ဝင်ကြီးဟောပါမင်းကလောဆယ်တော်လို့မရသေးပါဘူးခင်ဗျာเนาะကျွန်တော်တို့အခုဒီဘတ်အစ်တမားတွေလဲပေါ့အဘတ်အစ်တင်မဲ့လူတွေလဲပေါ့เนาะဒီလားကျွန်တော်တို့15ရက်နေ့ကိုကျွန်တော်တို့ခဏအောက်ကြည့်ရမှာဖြစ်ပါတယ်เนาะခဏတော့အောက်ကြည့်ပါတဲ့ဒီကျွန်တော်တက်လာလိမ့်မယ်ပေါ့เนาะဆိုင်းအောင်ဇော်တဲ့ငါအကိုဟောပါမင်းတန်းကြော်သွားလို့ထက်လို့ရင်ဘလောက်ကုန်လဲကိုတဲ့ဆိုင်အောင်ဇော်ရေးပေါ့နော်လောလောဆယ်ကျွန်တော်တို့ခဏလေးစောင့်ပြီးပါဒီလထဲမှာ15ရက်နေ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြောမလဲတက်တန်းတိုးတာပေါ့2လပဲ13ရက်ကိုမမိရတဲ့လူတွေလည်းဘယ်လိုပုံစံနဲ့တစ်ခေါက်ပြန်လောက်ရမလဲကျွန်တော်တို့မသိသေးပေါ့နော်ဒီလ15ရက်နေ့လောက်မှကျွန်တော်တို့တိကျတိရမှာခင်ဗျာနော်အဲ့တော့မှတစ်ခေါက်ကျွန်တော်တည်င်းထူးလိုက်ရင်ထပ်ပြီးတော့ကျွန်တော်ပြင်ညာပြီးမှာပေါ့နော်ဒေါ်လိုင်းစာဦးတဲ့စာအုပ်အခွန်လင်းရင်ဘယ်လောက်လဲကိုယ်စာအုပ်အခွန်လင်းမယ်ဆိုတာစာအုပ်ကအနီရောင်လားအစင်းရောင်လားပေါ့နော်စာအုပ်အခွန်တက်လို့တာကကျွန်တော်တို့ကကိုယ့်အကူတက်လို့မယ်ဆိုရင်တန်ရုံးမှာကတော့အခုနောက်ပြောတစ်ထောင်တော့မကုန်ဘူးပေါ့ဗျာဒါကတော့ကိုယ့်အစီအစဉ်နဲ့ကိုယ်သွားမှာပေါ့နော်တုံကင်းနေယူရမယ်သွားလောက်ရမှာပေါ့နော်အခုချိန်မှာတော့ဒါကျွန်တော်တို့ကော့တောင်းကဖွင့်လိုက်ပြီးတော့ကျွန်တော်တို့တိထားတယ်နော်ကော့တောင်းဖွင့်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကစာအုပ်ဒီကျွန်တော်တို့ဖတ်တိုင်းဘက်ကလူတွေကြတာတခုကောင်းလာတာကကော့တောင်းရန်အောင်နဲ့နေရတဲ့ခါကျတော့ကျွန်တော်တို့ကစာအုပ်တွေလုံးမယ်ဆိုရင်ကျွန်တော်တို့ဟိုဘက်ကော့တောင်းကကူပြီးတော့သွားလို့ရုံပါပဲခင်ဗျာနော်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ရက်ကမှကျွန်တော်ကိုကျွန်တော်ဖုန်းဆက်တယ်ကော့တောင်းမှာသူတို့ဖွင့်လိုက်ပြီးပေါ့နော်စာအုပ်တွေပဲသွားလို့ရပြီဆိုပြီးတော့အဲ့လိုမျိုးပြေးလိုက်တယ်ခင်ဗျာအဲ့ဒါပြောလိုက်တယ်ဗောနော်ဝေယံဆိုစာအုပ်အစိမ်းကနေအနီးပြောင်းရင်ဘာကောင်းလဲဗျာမသိလို့ရှင်းပြပါလားဝေယံဆိုစာအုပ်အစိမ်းဆိုတာကကျွန်တော်တို့ကဒီ passport CIN စာအုပ်အစိမ်းတွေကတော့ကျွန်တော်တို့ယာယီစာအုပ်လေးတွေပေါ့နော်ယာယီစာအုပ်လေးတွေအာရှင်းရှင်းပြောရင်တော့ကျွန်တော်တို့ကစာအုပ်အနီးကိုင်တဲ့လူလဲဘာကွာလဲဆိုတော့စာအုပ်ဒီကိုင်တဲ့လူကြတော့ကျွန်တော်တို့ဥမာလင်းရင်နေပါသေးစီးတယ်ဒါပြီးခဲ့တဲ့အချိန်တုန်းကအတိုင်းတောင်ကျွန်တော်ပြောပြတာနော်အပြီးခဲ့တဲ့နှစ်တည်းတုန်းကပြီးခဲ့တဲ့ကျွန်တော်တို့ဟိုရင်တုန်းကစာအုပ်ကြီးလုပ်တဲ့လူတွေကအလင်းစီးတဲ့ခါမှာဒီစာအုပ်အနီရောင်လေးတွေနဲ့ကျွန်တော်တွားလို့ရတယ်လာလို့ရတယ်ပေါ့ဗျာအဲ့လိုမျိုးအမှန်တကယ်တော့ CI စာအုပ်လေကျွန်တော်တို့လေရင်စီးလို့ရတာပဲနော်ဒါပေမဲ့ဒီစာအုပ်နှစ်အုပ်လုံးဘာကွာလဲဆိုတော့ဟိုကောင်ကကျွန်တော်တို့အလုပ်သမားတွေအနေနဲ့ကအများနဲ့ပြောနေကြရှိတယ်ဗျအာရင်တုန်းကစာအုပ်တွေကပေါ့နော်အနီရောင်တွေက international တွေပါညာဘက်သူတို့ကပြောတယ်အမှန်တကယ်ကကျွန်တော်တို့ကညာနိုင်ငံမှာကျွန်တော်တို့နေနေကြတဲ့အစိမ်းပဲကန်ကန်အလီပဲကန်ကန်ကျွန်တော်တို့တွေကအလုတ်သမား passport တွေကိုကျွန်တော်တို့ကင်ထားကြတာเนาะဒါကြောင့်မို့လို့ကျွန်တော်တို့အားလုံးကတူတူပဲဘာမှတိတ်ပြီးတော့ကွာလာတော့မဟုတ်ပါဘူးခင်ဗျာเนาะအဲဒါပေမဲ့အရင်တုန်းကလုထားတဲ့အနီသမားကြတော့ကျွန်တော်တို့ကအနီရောင်စာအုပ်ကိုပြန်ပြီးတော့လုရတာပေါ့ချိုးကြတော့လည်းအစိမ်းရောင်စာအုပ်ကိုမလုချင်ဘူးအနီရောင်စာအုပ်ကိုလုချင်တဲ့လူကလည်းဒါကိုယ့်ရဲ့ဒါစိတ်ကိုနှစ်တက်ရပါဘောเนาะစာအုပ်ကိုကိုလုလို့ရတယ်ဒါကပြဿနာမဟုတ်ဘူးအဓိကကကျွန်တော်တို့ကကိုလက်ရှိလုနေတဲ့အဲ့နိုင်ငံမှာကိုလက်ရှိလုံနေတဲ့เนาะကျွန်တော်တို့ဒီလုပ်သမားအနေနဲ့ကကျွန်တော်တို့အထောက်အထားပြည်စုံရမယ်ကိုလက်ရှိလုံနေတဲ့เนาะတထေးနဲ့ဝက်ပါမစ်ကအဓိကအရာပဲအရေးကြီးတာအဲ့ဒီဝက်ပါမစ်ပဲကျွန်တော်တို့လုံနေတထေးနဲ့မယ်နဲ့ဝက်ပါမစ်နဲ့တူရမယ်ပြီးရင် passport ကကျွန်တော်တို့အစိမ်းပဲကန်ကန်အနီးပဲကန်ကန်အဓိကကကျွန်တော်တို့တတ်တမ်းရှိနေဖို့ပဲတူတာเนาะအစိမ်းကန်လို့အလင်းရင်စီလို့ရတာလို့မရတာဒါကမဆိုင်ပါဘူးဒါပေမဲ့ဟိုချိုးကြတော့လဲဘယ်လိုပြောမလဲဗျာเนาะအနီးရောင်စာအုပ်နဲ့ကန်တာများတော့အနီးရောင်စာအုပ်ကိုပဲပို့ပြီးတော့သဘောကျတာပါဒါကတော့ကိုယ်သဘောပါเนาะသူရအောင်ဘတ်ချင်းနေလေးတဲ့ဘတ်ချင်းနေကကျွန်တော်တို့ဒီလ15ရက်နေ့ပေါ့เนาะ3လပိုင်း15ရက်နေ့ကိုကျွန်တော်တို့ခဏတော့စောင့်ကြည့်ရမယ်เนาะအဲသူတို့တည်င်းနေအချင်းမတက်လာမယ်အခုချင်းချင်းပြောရင်တော့သူတို့ဘတ်ခွင့်ပေးဖို့ကတော့အချင်းနေကတော့ရှိပြီးသားပဲเนาะဒါပေမဲ့ကျွန်တော်တို့တည်င်းနေကခဏကျွန်တော်အစိုးရကချိန်ညာတည်င်းနေကိုကျွန်တော်တို့လည်းခဏစောင့်ကြည့်နေတာပေါ့เนาะတချို့ live stream မှာလည်းကျွန်တော်မြင်ပါတယ်ဒါသူတို့လည်းပြောနေတယ်ဒါနဲ့ပြောမယ်တခုတော့ရှိတယ်ဗျဟိုကျွန်တော်တို့ဒီကျွန်တော်တို့ကုမ္ပဏီတွေခံထားတဲ့ဒီ၅နန်းခံထားတဲ့ကုမ္ပဏီတွေကျွန်တော်တို့ဆိုလို့ရှိရင်ဒါကုမ္ပဏီတွေပေါ့နော်အေဂျင်စီတွေပေါ့အဲလိုမျိုးအေဂျင်စီတွေကြတော့ကျွန်တော်တို့ကအထက်ကပြောလာတဲ့အတိုင်းမှာဆိုလို့ရှိရင်တို့ကဟိုဆက်ဆက်မှုတွေအများကြီးရှိတယ်အကုန်လုံးကိုတို့က
ช่วยอะไรตัวติดเดียวบ่เนาะอุ้มมาลบไปตีเนี่ยมาลบไปอุ้มโซลูชันด่าโอ้อมวิตมาเรียโซลูชันด่าฉันรู้ดีละเรามาแล้วฉันรู้จะเดินได้ตลอดมาเนาะเลนี่กงเนี่ยดูเรื่องฉันรู้งานนี่กงว่ามีชาวเนี่ยต่อรองเนี่ยดูเรื่องมีมีบ่ดีลูเรียด้วยเลยฉันรู้เดินทุเรียกดีละเรามาลามาบ่เนาะอุ้มฉันรู้สุลามาสุนนะฉันรู้ติดเดียวบ่เนาะโซลูชันตัวเรียกดีดีละไปโซลูชันสาอุเรกงมีอมวิตมาเรียดีลูเรียกูลาไปด้วยนอกไปทัดลูยามาบ่มาปูวางเนี่ยคำอย่างเนาะมิงลาบาโก้เรามิวลิงก็เข้าแก่มิงลาบาขึ้นยาเนาะมิงลาบาเมลเล็มิงลาบาเข้าแก่บ้ามาดูเราดูคู่ว่าลาเลบอนอุกุปการสักวงงานมีเพียร์ทาร์จมาวิพยานพยานทั่วโลกยาลาเลยยาบาเลยเนาะถ้าก้าคุณอาจจะนอนเจอตัวบ่โคเรียสักอย่างลูกเดียปการียาโก้ลาเรนเช็ดเด็กกูพยานนักข่าวมาปการสักวงในทั่วโลกยาบาเลยเนาะลีบีมิงลาบาเลยเข้าแก่บ้าขึ้นยาประเด็นนี้ฟังมาลากูเลยประเด็นนี้อาจารย์เราดีล่าสังหารยันนี่ก็อาจารย์ตียามาบ้างขมยานอขณะเลี้ยสาวบ้างประเด็นเราเป็นนี่บิลาเนี่ยชูเล่ก้าวกันนะประเด็นการล้อเสียจันทร์เราไม่ล้อไปที่บ่าวนะล้อเสียจันทร์เราไปที่ทำเลยถ้าจันทร์เราหุบตัวยามันนะกูว่าเป็นเนี่ยมาประเด็นนี้นะกูยองนี่เสียใจนะกูจะเลี้ยงนี่ป่วยได้ชีเดียสูงอ่ะตัวก็ได้นับไปฟังมีกูชีเดียนะจังหวะกูเสียใจยองจีอันนี้รู้ดีสุดชีเดียกูเต้นท่ารู้ยากละบ่เต้นนั้นสุดละก็เช่นเดียวนะปูเต้นไม่ได้บ่อันนี้ยงนี่อ่ะคุณจะรู้ยงนี่สรุปเช่นนั้นลักษณะพิธาราวะอุ้มมาหัวพุ่งเนี่ยส่วนนี้คุณจะรู้ว่าขาดเลยสิ่งก็ยังนี่คุณจะรู้ตีมีไรดาวะอารมณ์มีอยู่เปล่าดาวะเนาะโอ้ส่วนยังก็รู้คุณจะรู้ตีเยาว์เองพุ่งไปดาวะมาจีนยานี่ดีล่างสังเกตยานี่คุณจะรู้ขนาดสาวมันจะไปยังไงเนาะไล่อังพิวไล่อังพิวก็ว่าโอ้มันจะนั่งดูอะไรคุณมีอะไรที่บุกเลยที่เกลือตู้ไม่ยากอย่างเป็นรู้สั่งรู้ยากมันเลยกูไล่อังพิวก็ว่าบอกเนาะว่าแต่มันจะนั่งดูไม่ยากအခုချိန်မှာတော့ဘာမှလုပ်လို့မရသေးဘူး။ဒါပေမဲ့အခုကျွန်တော်တို့လူတွေစီမှာကျွန်တော်တို့စီမှာဆိုလို့ရှိရင်လည်းတင်ထားတယ်။ဒါပေမဲ့တင်ရင်လည်းဘာဖြစ်လို့ပြန်ပြန်ကျလာလဲမသိဘူးဘောလား။ပထမတင်ထားတဲ့လူတွေလည်းမဝင်ဘူး။အခုပြဿနာတွေဖြစ်နေတယ်။ဒါကိုတို့အလုပ်သမားယောကလည်းဒါပြန်ပြီးတော့တို့လုပ်ပေးဖို့အစီအစဉ်ရှိတယ်ဘောလား။ဒါကြောင့်မလို့ကျွန်တော်တို့ကလည်းခဏစောင့်နေတာ။ကျွန်တော်တို့ယုံမှဆိုလို့ရှိရင်မနေဘူး။မနေဘူးဆိုတာကတင်ထားပြီးပြီဘောလား။အွန်လိုင်းတင်လိုက်တယ်ဒါပေမဲ့ပြန်မဆင်းလိုက်တဲ့အခါကျတော့ပြန်ကျလာတာကိုကျွန်တော်တို့မသိလိုက်ဘူး။အဲလိုမျိုးတွေဘောဘာဖြစ်လို့လဲဆိုတော့ကလူအများနဲ့တင်နေရတဲ့အချိန်မှာကျွန်တော်တို့တွေကအချင်းကိုခဏကျွန်တော်တို့ကဟိုလူတင်နေရတဲ့ခါကျတော့ရတဲ့လူလည်းရတယ်မရတဲ့လူလည်းမရဘူးဒါကြောင့်မို့လို့လေအခုတို့ဒါနိုင်ငံရုံးတွေကပြန်ပြီးတော့ဘလိုပုံစံပြန်လုပ်ရမယ်ဆိုတာကိုတို့ပြန်ပြီးတော့အကျညာပေးမယ်ဒါကြောင့်မို့လို့ဒီလထဲမှာခဏစောက်ပါခင်ဗျာနော်အခုရေးတဲ့လုတ်ပြောင်းခြင်းနဲ့ဘိုင်းဟောက်ကမရသေးဘူးတဲ့အလုတ်ပြောင်းခြင်းနဲ့လူတွေကကျွန်တော်ပြောရမယ်ကိုက passport စာအုပ်တွေရှိတဲ့ဝတ်ပမင်တန်တန်ထူထားပြီးပြီးအားလုံးတန်တန်ထူထားပြီးပြီဆိုလို့ရှိရင်ကိုကလုတ်ပြောင်းလို့ရတယ်ဘိုင်းဟောက်ကဆိုတာကအခုကိုတည်တဲ့ရိုက်တဲ့ပန်းအောင်ကကတော့မရိုက်ပေးသေးဘူးယုံနေရပိတ်ထားတော့ရှိသေးတယ်เนาะအကြောင်းမလို့ကိုဘက်ကအားလုံးပြည့်စုံနေဆိုရင်တော့ကျွန်တော်တို့သွားလို့ရပြီပေါ့เนาะအော်မင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာเนาะဘတ်တရီကကျွန်တော်တို့ခုနပြောသလိုပဲဘတ်တရီဖွင့်လိုက်ပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလထဲမှာအခု15ရက်နေ့ကိုကျွန်တော်တို့သတင်းသိရမှာပေါ့เนาะသိရတယ်ဆိုတာနဲ့လည်းကျွန်တော်တို့ကထပ်ပြီးတော့ကျွန်တော်တို့ဟိုတော့ဘာလို့ပြောမလဲအကြီးညာပြီးမယ်အော်ကျွန်တော်လည်းသတင်းလေးကိုစောက်ဝေးနေတာအခုဆိုလို့ရှိရင် MOU 6နှစ်ကုန်ပဲလူတွေပါမယ်ကျွန်တော်တို့9နှစ်ကုန်မဲ့9နှစ်ကုန်မဲ့လူတွေပြီးရင်6နှစ်တန်တိုးမဲ့လူတွေပေါ့နော်ဒီလူတွေလည်းအခုချိန်မှာဆိုလို့ရှိရင်စက်ယုံတွေကလက်မခံမဲနဲ့ချိုးစက်ယုံတွေကလည်းဘာဖြစ်လို့လဲကျွန်တော်လည်းနားမလည်ဘူးကိုယ်အလုပ်သမားကကိုယ်စီမံနေတာနှစ်နဲ့ကြာနေပြီနော်ဒီအံပုံသမားတွေကပြန်တိုးပေးမဲ့ဆိုလို့တိုင်းနာတစ်ခုတည်းသူတို့ကလည်းတန်ကုန်တော့တာနဲ့မယူတော့ဘူးမောင်းထုတ်တယ်ပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်တွေ့နေရတယ်အမှန်တကယ်ကအဲ့လိုမျိုးတွေမဖြစ်သင့်ပါဘူးနော်ဒါကိုယ်စီမံလုပ်တဲ့အလုပ်သမားတယောက်ကအံပုံနဲ့နေနေတာပဲ၄-၅နှစ်ပြည့်နေပြီပေါ့နော်စာအုပ်ကုန်တဲ့အချိန်မှာတို့ကမောင်းထုတ်တယ်ဆိုတော့ဒီလိုတွေကဘယ်မှာသွားနေရမလဲပေါ့နော်အခုအဲ့လိုမျိုးလေးတွေကိုကျွန်တော်တို့ကဒါတည်င်းနေကျွန်တော်တို့ကြားနေရတယ်ခင်ဗျအဲ့ဒါကြောင့်မို့လို့နော်အားကြောင့်မို့ပြောမလဲ MOU သမားတွေလည်းဘယ်လိုပြောမလဲဒီအချိန်မှာစိတ်ထဲမကြနေနော်ကျွန်တော်ဒီလထဲမှာတည်င်းနေကျွန်တော်တို့တက်လာရင်ကျွန်တော်တို့တွေ့ရမယ်အဲ့ဒါဆိုလို့ရှိရင်တက်လာမဲ့တည်င်းပုံစံတွေကိုကျွန်တော်နောက်ပိုင်းနော်ကျွန်တော်တက်လာတာနဲ့အမြန်ကျွန်တော်ကြီးညာပေးမယ်အခုကျွန်တော်တို့စီမံလည်းရှိပါတယ်နော်ကျွန်တော်ရဲ့လူတွေလည်းစာအုပ်ကုန်တဲ့လူတွေလည်းရှိတယ်အကြောင်းမို့လို့အမိုးယူသမားရဲ့အနေနဲ့လည်းဒီချိန်မှာတိတ်ပြီးတော့စိတ်ကြီးမနေကြပါနဲ့เนาะခဏလေးတင်းကြီးခံပြီးတော့စောက်ပေးပါเนาะပိုင်းအောင်ကပွဲစားနဲ့ထုတ်လို့ရလားကိုတဲ့မာနာချစ်သူကောက်ကပိုင်းအောင်ကကကျွန်တော်ပြောရမယ်ပိုင်းအောင်ကကအခုချိန်မှာကယုံနေပိတ်ထားတယ်ဗောနော်ပိုင်းအောင်ကထုတ်တဲ့ယုံနေကျွန်တော်တို့ပိုင်းအောင်ကကပြီးခဲ့တဲ့နှစ်ထဲက9လပဲနေပိတ်လိုက်တာအခုချိန်ကြီးပဲအမှန်တကယ်ဆိုရင်ကျွန်တော်တို့ဒီဘတ်တက်တွေရိုက်တယ်ဆိုတာအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့အရက်ထဲနဲ့အပီးလုတ်ပြီးတာပေါ့နော်ဟိုးအရင်တော့ပြီးခဲ့တဲ့9နှစ်6နှစ်လောက်ကကျွန်တော်တို့ပိုင်းအောင်ကတ်တွေရိုက်ရတယ်ဆိုတာကဘတ်အစ်တစ်တွေကိုစည်ရင်းတင်တယ်စည်ရင်းတင်တိုင်းမှာကျွန်တော်တို့ကဘတ်အစ်တစ်တွေကိုရိုက်တဲ့နေရာမှာကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ပိုင်းအောင်ကတ်နောက်ကျောင်းမှာကျွန်တော်တို့ရဲ့ဝက်ပါမက်ကတ်လေးတွေကပါတယ်။နောက်ပြီးရင်စေးရုံဘတ်လေးနဲ့တွဲထားတယ်။ဒီလိုရတဲ့ခါတဲ့တရက်ထဲအပီးထုတ်ပေးတာပေါ့နော်။
อะคุณนอกไปจะเราตัวอุ้งดีดีอ่ะอันนี้มีเปลี่ยนนี่เลยอุ้งสูงเลยสิ่งนี้จริงเลยฉันรู้ตั้งแต่ตัวเลยตั้งแต่ตัวเลยเนี่ยมาฉันรู้ไก่หน้าเราอุ้งมาฉันรู้ด้วยสิ่งนี้เสาอันนี้ไก่หน้าเลยปีนี้ว่ามันเป็นเสาเปลี่ยนสิ่งเลยนะฉันรู้ดีหาดีกว่าตั้งแต่ตัวเลยเข้ามาสายยอดดีไปฉันรู้ยากเลยนะแต่ยังไม่รู้บริบาลมันตัวอุ้งดีดีอันนี้มีเปลี่ยนนี่เลยอุ้งสายยอดดีทั้งหลายวิวฉันรู้กันนอกไปพาวทักไก่ยามาเลยสนักกะลาดิสาวไปฉันรู้ปัญญาเต็งหามาละอะไรกว่าฉันรู้กันเลยแต่ขณะเศร้าจีนี่แล้วเนาะอันนั้นไม่บริโภคทับที่เท่าลาบิเมสุดาเลยฉันรู้เลยที่จะเปลี่ยนลมแต่ดีกว่าเนี่ยเนาะพยองแกไม่ยากเลยฉันรู้ก็เลิกเปลี่ยนลุยานะพยองแกยามาฉันรู้โหฉันรู้พยองแกไม่ชี้เลยฉันรู้เลิกเปลี่ยนลุยาได้ไหมกูยังเล่นเทมาสฉันรู้ซีเอ็นสาวดีฉันรู้สาวไก่นั่นแหละกูไก่นั่นแหละสาวดีก็ตั้งแต่ตัวนั้นวิจารพี่ยามเนาะตั้งแต่มาตัวที่มีโซลูชันฉันรู้ก็ตัวบุลาบุลาสิมาตีว่าเนี่ยนะกูจะมินท้องกูก็มินดาลูกชอเรนนอร์แล้วน้องนี่น้องน้องนี่อ่ะนะอู้มาฉันเอาที่มาบัดดี้ยังไม่รู้เลยขนาดเลี้ยสาวไปบ้านนะฉันเอารถสุดละมาอู้บัดดี้ยังไม่รู้เลยจะตอมยานี่เดี๋ยวเนาะขนาดเลี้ยนี่ไปบ้านฉันเอารถดีสังหารยานี่กูฉันเอารถขนาดตัดเดียนตลาดเนี่ยฉันเอาตีจ่ายไปสุดละเนี่ยฉันเอาทับไปด้วยฉันเอาจีนยาไปไม่เข้าไปละเนาะกูสอนเลี้ยกูมิงลาบาร์เขาแกมิงลาบาร์ขมยานเนาะมิงลาบาร์ยังไม่รู้กูบริกรรมเลยฉันเอารถตัดด่านตรงท่าเรือลู่ดีนี่เนี่ยเลยအခုစီအန်စာအုပ်တွေမလောက်ကြသေးဘူးနော်ကျွန်တော်တို့တက်တန်းတွေတိုးထားပြီးဘတ်တစ်တမားတွေချိုးဆိုလို့ရှိရင်စာအုပ်တွေလည်းမလောက်ကြသေးဘူးသွားမလောက်ကြသေးဘူးကျွန်တော်တို့ဒီစီအန်စာအုပ်လုပ်ဖို့ကကျွန်တော်တို့က9လပိုင်း73ရက်နေ့အထိတို့ပေးထားတာပေါ့နော်ကျွန်တော်တို့9လပိုင်း73ရက်နေ့အထိကိုကျွန်တော်တို့သွားပြီးတော့လုပ်လို့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့တို့ခဏပိတ်မယ်လို့ကျွန်တော်တို့ထင်တယ်ပေါ့နော်ဒါကြောင့်မို့လို့ဒီချိန်မှာတက်တန်းတိုးထားတဲ့ကျွန်တော်တို့အလုပ်သမားတွေအနေနဲ့ကနော်ကိုကဘတ်တစ်တော့တက်တန်းတိုးထားပြီးသွားပြီးဘောပေးတက်တန်းတိုးထားပြီးသွားပြီးစီအန်စာအုပ်တွေမလောက်ကြသေးဘူးဆိုရင်ဒီချိန်မှာအမြန်လောက်ရပါလို့ပဲကျွန်တော်ဒီကနေပြီးတော့တိုက်တွန်းပါရစေနော်အခုအချိန်မှာကသူတို့ကဖွင့်ထားတဲ့အချိန်မို့လို့ကျွန်တော်တို့ကဒီချိန်ဒီကြားထဲမှာအပြီးလောက်ရမှာပေါ့နော်ဒီကြားထဲမှာအပြီးလောက်ရမှာနောက်ပြီးတော့ကျွန်တော်တို့ဘတ်အစ်တွေကိုဖွင့်လာတဲ့အခါမှာဘတ်အစ်တင်မဲ့လူတွေကိုကျွန်တော်ဒီကနေပြီးတော့တစ်ခါတည်းအကြံပေးခြင်းလဲနော်ကျွန်တော်တို့ဘတ်အစ်တွေကိုကျွန်တော်တို့တင်တော့မယ်ဆိုရင်ကိုကဘယ်နေမှာပဲနေနေဥမာကိုကတထဲမရှိဘူးဆိုရင်တထဲကိုဒီလိုမျိုးအချိန်ဒီမှာတထဲကိုရှာတာပေါ်သားစီကဥမာပဲကျွန်တော်တို့အေဂျင်စီကရုံးတော့တထဲနာမည်အငှားတွေနဲ့ပြီးတော့အကိုအတိတ်တည်းအငားလေးနဲ့လုံမယ်ဆိုရင်နောက်ပိုင်းကိုအလုပ်တွေပြောင်းတဲ့အခါမှာကျွန်တော်တို့ဒုက္ခတွေရောက်မှာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကအခုကျွန်တော်တို့ဘတ်တစ်တွေကိုတင်တဲ့လူတွေလည်းဒါပြီးခဲ့တဲ့နှစ်ကလောက်ထားတဲ့လူတွေဆိုလည်းအခုအချိန်ဒီစာရွက်တွေပဲကန်ရတာ။နော်ရေးရသေးကြတဲ့ကတ်တွေဆိုတော့ကျွန်တော်တို့လက်ထင်မှာမရကြသေးဘူး။ဒီစာရွက်နဲ့ပဲကျွန်တော်တို့နေကြရတယ်။ပြီးတော့ဒီစာရွက်နဲ့လည်းကျွန်တော်တို့ကအလုပ်ကပြောင်းလို့ရတဲ့နေရာလည်းရှိတယ်ပြောင်းလို့မရတဲ့နေရာလည်းရှိတယ်။အကြောင်းမို့လို့ကျွန်တော်တို့ဘတ်တစ်တွေကိုအခုတစ်ခါထပ်ဖွင့်လို့တင်မယ်ဆိုရင်ကျွန်တော်ကဒီကြားထဲမှာကိုကအလုပ်ရှာတာအလုတ်ရှာပြီးတော့အလုတ်ရတာနဲ့ကျွန်တော်တို့ကအဲ့တစ်သေးနာမည်နဲ့ချက်ချင်းကိုတင်လို့ရတယ်เนาะအဲ့ချက်ချင်းနာမည်နဲ့ကျွန်တော်တို့တင်ပြီးမှကျွန်တော်တို့ကအနောက်မှန်ကိုအလုတ်ပြောင်းမယ်ဆိုလို့ရှိရင်အကိုကပြောင်းလို့ရတာပေါ့အသေးငါနဲ့တင်ပြီးတော့ကျွန်တော်တို့အလုတ်ပြောင်းလို့မရဘူးလားမဟုတ်ရတယ်ဒါပေမဲ့သူတို့သတ်မှတ်ပေးထားတဲ့လမ်းအတွင်းမှာကျွန်တော်တို့ကနေရအောင်ပါအခုဘတ်အသစ်စင်းရင်တင်လိုက်တယ်ကိုကတော့တစ်သေးငါနဲ့ပွဲသားနဲ့တင်လိုက်ပြီးထားပါတော့ပြီးတော့ကျွန်တော်တို့ကအလုတ်သွားလျှောက်တဲ့နေရာမှာโอเคအလုတ်ကတော့ရပြီဒီမှာအလုတ်ကတော့ရပြီကျွန်တော်တို့ကဒီဘက်ကဘတ်တင်ထားတဲ့တစ်သေးနာမည်နဲ့တစ်သေးကသချင်းပြောင်းလို့မရဘူး။ဘာဖြစ်လို့လဲဆိုတော့ကတို့သတ်မှတ်ပေးထားတဲ့လဥမာ3လ4လ5လအဲ့ဒီလအတွင်းမှာကျွန်တော်တို့ကပြောင်းလို့ရမယ်ဆိုရင်ဒါကျွန်တော်တို့ဘတ်တင်ထားတဲ့လူတွေနဲ့လည်းဒုက္ခရောက်မယ်။အစိတ်ကတစ်ဖက်ညစ်ကဘာဖြစ်လို့ဆိုတော့ကအလုတ်ကရသွားပြီတစ်ခေတ်ကပြောင်းလို့မရပြန်ဘူး။ပြီးရင်ကျွန်တော်တို့လူသမားတွေကเอกสารတွေကိုတောင်းလို့မရအဲ့ကြားထဲမှာကျွန်တော်တို့ဒီဘက်ကထုတ်ပေးတဲ့နိုင်ငံရုံးတွေကစာရွက်စာတမ်းတွေကเอกสารတွေပဲပေးတာဟိုကတ်တွေပါထုတ်ပေးတာမဟုတ်ဘူး။အခုနောက်ပိုင်းကဒါကြောင့်မလို့ကျွန်တော်ကဘတ်အစ်တွေကိုလုံမဲ့ညီကိုတွေအနေနဲ့ပေါ့နော်။ကျွန်တော်တို့အနေနဲ့ခဏကွာဘောတထေးကိုရှာတာကိုအလုံးလုံးမဲ့တထေးကိုရှာတာဥမာကိုကဒီတထေးကိုကျွန်တော်တို့အလုံးလုံးနေပြီးတထေးနာမည်နဲ့ဆိုလို့ရှိရင်စာရွက်ကထွက်ချင်တဲ့ချိန်ထွက်လာကျွန်တော်တို့တော့ပြဿနာမရှိဘူးဟုတ်တယ်မဟုတ်လားကျွန်တော်တို့လက်ထဲမှာကတ်တွေပဲရတာရတာဟိုစာရွက်ပဲရတာရတာကြိုက်တဲ့လူလားစစ်ကျွန်တော်တို့ကတထေးမှန်တဲ့အတွက်ကြောင့်ကျွန်တော်တို့ကအလုံးကိုစိတ်ချလက်ချနဲ့ကျွန်တော်တို့လုံးလို့ရတယ်เนาะဒါကြောင့်မလို့ဘယ်လိုပြောမလဲဒီခုဘတ်တွေကိုထပ်ဖွင့်တဲ့အခါကျလို့ရှိရင်ကိုလက်ရှိလုံမဲ့တထေးနာမည်နဲ့ဒါတင်ရပါနောက်ပိုင်းကျွန်တော်တို့ကတထေးပြောင်းတာတွေပြုတ်တာတွေလောကခတ်လာလိမ့်မယ်အကြောင်းမလို့ကျွန်တော်ကဒီနေ့ online မှာလည်းကျွန်တော်ဒီဘတ်တစ်နဲ့ပတ်သက်ပြီးတော့လည်းပြောချင်တာကျွန်တော်မအားလို့ကြားနေပြီเนาะအကြောင်းမလို့လည်းဒီခုဘတ်တစ်တွေကိုတင်မဲ့လူတွေအနေနဲ့တေချာလေးစဉ်းစားပြီးမှတင်ပါကိုတထေးကိုအရင်ရှာရှာပြီးမှတင်ပေါ်သားငှားနေတဲ့တထေးနဲ့တင်တာတင်လို့မရဘူးဟိုရတယ်လွယ်တော့လွယ်တယ်နောက်ပိုင်းကိုတထေးပြောင်းရတဲ့ခါတွေမှာတို့သတ်မှတ်ပေးထားတဲ့အချိန်မှာကျွန်တော်တို့ကပြောင်းလို့ရမယ်ဆိုရင်ကိုကအလုပ်လုပ်တဲ့ခါမှာပြဿနာတက်မယ်เนาะအကြောင်းမလို့ကျွန်တော်လည်းဘယ်လိုပြောမလဲဟိုကိုအလုပ်လုပ်တော့မယ်ဆိုရင်တထေးဘာလုပ်တော့မယ်ဆိုရင်တထေးကိုအရင်ရှာတာအကောင်းဆုံးပါခင်ဗျာနော်အောင်သူမင်္ဂလာပါညီဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါဘူးနော်
ဇော်လင်းနဲ့ကျွန်တော်လင်းနေပြစ်ပြီးအကိုရယ်စာအုပ်တက်တန်ထပ်တိုးလို့ရလားဗျာဇော်လင်းအောက်ကပေါ့နော်ဒီလိုမျိုးတက်တန်ပြည့်နေတဲ့လူတွေကဒီချိန်မှာခဏလေးနေအောင်ကျွန်တော်တို့ဒီ၃လပိုင်းထဲမှာကျွန်တော်တင်ပြနေသိရမယ်နော်အဲဘယ်လိုပုံစံနဲ့လောက်ကမလဲဆိုတာကိုကျွန်တော်တို့လည်းအာဒီ MOV သမားတွေအတွက်ကတော့ကျွန်တော်သိရတယ်လို့18ရက်နေလို့ကျွန်တော်သိရတယ်နော် MOV သမားတွေအတွက်ကအခု15ရက်နေဆိုလို့ချင်းဒါဘတ်တစ်တွေကိုတင်ဟိုကျွန်တော်တက်လာလိမ့်မယ်ပေါ့နော်ခဏစလုံးစောင့်ကြည့်ရမှာပါနော်မပူပါနဲ့ဇော်မင်းထိုင်အကိုမင်္ဂလာပါတဲ့ကျမ်းမှာချမ်းသာပါလေဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနော်ဇော်လင်းနဲ့ဝပ်ပါမစ်ကလည်းစာအုပ်နဲ့အတူကုန်မယ်ဗျာတဲ့ဟုတ်ပါတယ် MOV သမားတွေကကျွန်တော်တို့ဗီဇာတွေဝပ်ပါမစ်တွေကစာအုပ်နဲ့တွေ့တဲ့ကျွန်တော်တို့ထွဲထားတာအကြောင်းမို့လို့ဒီလူတွေနေနဲ့လည်းတိတ်ပြီးတော့စိတ်ပူမနေနဲ့နော်ခဏလေးစောင့်ဥမာဗျာကျွန်တော်တို့ကုန်မယ်ဒိတ်ကဒီလတဲ့ကိုကုန်မယ်ဆိုလည်းပြတ်သွားပါစေနောက်ပိုင်းသူတို့ကဒီလိုမျိုးအုပ်စုတွေကိုသူတို့ကတိတိပြန့်ဖွင့်ပြီးမှုရှိတယ်အားကြောင်းမို့လို့ကျွန်တော်တို့ခဏစောင့်ကြည့်ရမှာပေါ့နော်ပြတ်သွားလဲစိတ်မပူရနဲ့ဟုတ်ပြီလားနော်နန္ဒအောင်ရက်90တုန်းကနေနဲ့ကြော်တော့ထူးလို့ရလားဘာတွေလိုအပ်သေးလဲမသိဘူးကိုတဲ့ရက်90တုံးကနေနဲ့ကြော်တော့ထူးလို့ရလာပါလား။အာဘယ်လိုမျိုးပြောတာတော့ရက်90တုံးထူးတာကကျွန်တော်တို့ကဟိုသူတို့တတ်မှတ်ပေးထားတဲ့ရက်90ပြည့်ရတယ်ထူးလို့ရကြော်ဝိုင်းတော့ကျွန်တော်9ရက်ကြော်လို့ရတယ်နော်။နဲ့ကြော်တုံးဆိုတာကဘယ်လိုမျိုးပြောတာတော့ကျွန်တော်တို့ကနဲ့ကြော်တုံးနေရာမရှိပါဘူး။နော်ရက်90တုံးပဲရှိတာလေ။ရက်90တုံးထူးတာကကြော်သွားလို့လားကြော်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူတို့တတ်မှတ်ပေးတဲ့ဒဏ်ဆောင်ပေးရတာပေါ့။ဒါတော့ပါပဲ။29ရက်နေ့ငားလာပိုင်းမှာကုန်မယ်ဗျာတဲ့ဇော်လင်းအများကြီးလိုပါသေးတယ်ငားလာပိုင်းမှာဆိုရင်ပြဿနာမရှိဘူးเนาะဒီ MOV သမားတွေကကုန်မယ်ဒီငားလာပိုင်းမှာကုန်မယ်လူတွေလေးလာပိုင်းမှာကုန်မယ်လူတွေကမီလောက်သေးတယ်မကူနဲ့သူတို့ကပြောမယ်ဆိုရင်ဗျာထိုင်းအလုပ်ကောင်ကဝန်ကြီးဌာနကသူတို့ကချိန်ထားပြီးသားကျွန်တော်ဟိုတနေ့ရက်သတင်းတစ်ခုမှာကျွန်တော်တွေ့တယ်ထိုင်းသတင်းမှာပဲเนาะဒီပေးကလည်းသူကဘယ်လိုပြောမလဲဒီအလုပ်ကိုလုပ်နေတဲ့ဒီရှမ်းပဲပေါ့เนาะကျွန်တော်တို့စူလတ်မှာရင်းနှီးတွေ့ဘူးလေဒီလူကိုသူကဘန်ကောက်မှာနေတဲ့လူသူတို့ကဒီလိုမျိုးဒီအလုပ်ကောင်ကဖွဲ့စည်းနေသူကနေတယ်အဲ့မှာသူတင်ထားတဲ့ဗီဒီယိုမှာကျွန်တော်တွေ့တာကဘာလဲဆိုတော့ဒီလာမယ့်18ရက်နေ့ဆိုရင်ဒီ MOV သမားတွေအတွက်သူတို့ပြန်ပြီးတော့ဖွင့်ပြဖို့အတွက်သူတို့စီစဉ်နေတယ်เนาะဒါပေမဲ့မြန်မာဘတ်ချန်ကကြီးညာတော့သူတို့ကစောင့်နေတာဒါသူတို့ပြောပြီးထိုင်းမကလုပ်ပေးဖို့အရင်ချင်းရှိတယ်ဒါပေမဲ့မြန်မာဘတ်ချန်ကသူတို့ကြီးညာလာတဲ့အချိန်ကိုစောင့်နေတာเนาะမကြတော့ဘူးလောက်ကမှမပူနဲ့ခင်ဗျာเนาะကိုပြောတဲ့ဧကစားတွေနှစ်လပိုင်း23ရက်2023မှာကုန်သွားတဲ့ဟာတွေပြန်တော်လို့ရသေးလားကိုတဲ့ကိုပြောရဲ့ညီလေးခဏစောင့်ပါเนาะအခုနောက်ပိုင်းကျွန်တော်တို့ဒီဘက်မှာလည်းဟိုဒီလိုတော့မဟုတ်ဘူးတို့ဆူလက်မှာဆိုလို့ရှိရင်ပွဲစားတော်များများကလူဦးရေเนาะဟိုလူဦးရေရုံတရုံကိုတထောင်လောက်လက်ခံထားတဲ့လူတွေကเนาะပိုးပြီးလက်ခံထားတဲ့လူတွေကမမီတဲ့လူတွေအများကြီးပဲအကြောင်းမို့လို့တို့အလုပ်သမားရုံမှာလည်းဒါဥပမာဆိုရင်ပြန်ပြီးတော့ညှိနေတယ်ပြန်ပြီးတော့တိုင်ပင်နေကြတယ်ပေါ့เนาะအခုနောက်ပိုင်းထပ်ပြီးတော့ဘယ်လိုပုံစံလုပ်ပြီးမလဲဆိုတာကိုကျွန်တော်တို့ခန္ဓာတရားထဲမှာစောင့်ကြည့်ရမှာပါเนาะလုပ်လို့ရမှာပါတို့ထပ်ပြီးတော့လုပ်လို့ရမယ့်ပုံစံလေးနဲ့ပြန်ထွက်လာလိမ့်မယ်မဟုတ်ဘူးねเนาะMOU အသက်လဲထားတယ်တဲ့2022ကလည်းလဲထားတာပေါ့နော်ဗီဇာတော့မရအောင်ပါမစ်လည်းနှစ်လပိုင်းပြီးရတာနဲ့လုပ်ငန်းကလည်းပါမစ်တော့မပေးတော့ဘူးတဲ့အာဒီလူတွေနေနဲ့လည်းခဏဆောက်ပါခင်ဗျာမပူပါနဲ့နော်ခဏဆောက်ပါဘတ်တစ်တင်လို့ရပြီလားတဲ့အာကာကြဘတ်တစ်ကအခုကိုနေရဲ့နေမှာကိုစုံစမ်းပါတင်မယ်ဆိုရင်တော့တင်ထားလို့ရပြီဒါကိုယုံကြည်စိတ်ချရတဲ့လူတွေကိုယ်စလဲယုံနေပွဲသားတွေရှိတယ်ဆိုရင်တို့မှဒါကိုကကိုစိတ်ချရတယ်ဆိုရင်ပြောတာနော်ဘယ်သူနဲ့လုံးအဓိကကိုလုံးနေကြတဲ့လူကကို okay တယ်ဆိုလို့ရှိရင်တော့စရင်ပေးထားလို့ရပြီပေါ့နော်ဒါကတော့ကိုနေနေမှာကိုစုံစမ်းကြည့်ပါကျွန်တော်နေဒီမှာကြတော့ကျွန်တော်နဲ့လှုပ်တဲ့လူတွေဆိုလို့ချင်းကကျွန်တော်တို့ယုံနေကလက်ခံပေးထားတဲ့စရင်တင်စရင်ကိုအရင်နဲ့လှုပ်ပေးထားတာသူတို့ကတင်ညာတာနဲ့ကျွန်တော်တို့ကတစ်ခါတည်းတင်ပြီးတော့ပါနော်အခုနောက်ပိုင်းကသူတို့ကတော့လဲသွားပြီကျွန်တော်တို့ကဘယ်လိုပြောမလဲအွန်လိုင်းကပဲတင်ခိုင်းတော့တယ်နောက်ပိုင်းတွေပေါ့နော်ဒီကျွန်တော်တို့ဘတ်တက်လုပ်မဲ့လူတွေအနေနဲ့ခဏဆောက်ကြည့်ပါနောက်ပိုင်းဘယ်လိုပုံစံထပ်ဖြစ်လာမလဲဆိုတော့ကျွန်တော်တို့ခဏဆောက်ကြည့်ရမှာပေါ့နော်ဘာမှတော့တိကျပြောလို့မရအောင်သူတို့ဥတွေကမျိုးမျိုးပြောင်းနေတာဒါလည်းဟုတ်ကဲ့ဟုတ်ကဲ့နော်အမေတို့ဆက်လာရရှင်းပြပြီးတဲ့အကိုကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအကိုကျေးဇူးတင်ပါတယ်ခင်ဗျာနော်ပလိတ်လည်းကြောက်ရတယ်ဗျာတဲ့စာအုပ်ကတစ်နှစ်ကျန်နေဗျာတဲ့ဇော်လင်းရေကြောက်ရမလို့ငားလာမိမှကုန်မှာကိုင်းရဲ့လက်ထဲမှာစာအုပ်တန်းကကျွန်တော်တို့ဥမာ3လပဲရှိရှိ4လပဲရှိရှိဒီကြားထဲမှာကျွန်တော်တို့ကြောက်စရာမလိုဘူးနော်အဲဒါပေမဲ့ကျွန်တော်ခုနကပြောသလိုပေါ့သူတို့ဒီလေ3လပိုင်းနဲ့4လပိုင်းကြားထဲမှာဒီ MOU သမားတွေအတွက်ကတင်းတစ်ခုတော့ထွက်လာမှာမပူနဲ့နော်ကျွန်တော်တို့လည်းအတိအင်းတလောက်တော့တိထားတယ်အချို့ရတွေကလည်းပြောမှသလိုချင်းအတိအကျပြောလို့မရဘူးအခုလိုလဲဆိုတော့ကသူတို့ဥပဒေရမျိုးမျိုးပြောင်းနေတဲ့ခါကျတော့ကျွန်တော်တို့ကလည်းသူတို့ဥပဒေကထွက်လာတဲ့အချိန်မှာကျွန်တော်တို့ခဏစောင့်ကြည့်ရတာပေါ့ဗျာနော်ဆိုမင်းနဲ့ဘတ်တစ်လောက်ဖို့အချိန်ဘယ်လောက်ကြာနိုင်သေးလဲဗျာတဲ့ဆိုမင်းပေါ့နော်အဘတ်တစ်လောက်တာကကျွန်တော်ခုနကပြောသလိုပဲသူတို့ကတော့ဒီဥမာဗျာဒီ3လပိုင်းထဲမှာစရင်တင်လို့ရရတယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့တွေကိုညံပြီးနောက်ပိုင်း9လပိုင်းလောက်မှလုပ်ပေးဖို့ရှိလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကဒါကကျွန်တော်တို့နှစ်တိုင်းလုပ်ပေးနေတဲ့ပုံစံအော်ကျွန်တော်တို့ဒါအခုကျွန်တော်ဆိုလို့ရှိရင်ဒါကျမ်းမာရေးဝန်ကြီးဌာနမှာသွားပြီးတော့စီရင်မရတဲ့နေရာတွေမှာကျွန်တော်သွားလုပ်ပေးတယ်သွားဝိုင်းလုပ်ပေးနေရတယ်ဗျာ။အဲ့လိုလူတွေကဘယ်လိုပြောမလဲကျွန်တော်တို့သူတို့ကချိန်ထားပြီးသားအခုကျွန်တော်တို့လာမယ့်ဒီ9လပဲဆိုလို့ရှိရင်အခု
อบ้าติลงมาหลูတွေက3ล้านใบเนี่ยมาสิ้นยินติเนี่ยဆိုရင်အရန်ပြီးရတယ်5လใบเนี่ยมาတို့ကရိုက်ပြီးမှာဒါကကျွန်တော်ပြီးခဲ့တဲ့နှစ်ကလည်းလုတ်ပြီးတဲ့ပုံစံဒီပုံစံတိုင်းမှာသွားမယ်တို့ကတိနေပြီဒီပုံစံတိုင်းမှာတို့လုတ်ပြီးမှာရောက်မလို့စိတ်ရင်းတင်မယ်ဆိုလို့ရှိရင်ကိုကတထဲကိုဒီကြားထဲမှာရှာတာနော်တော့ပွဲသားအငါတထဲနဲ့လုတ်မယ်ဆိုရင်လုံးလုံးမရဘူးရတယ်ဒါပေမဲ့ကိုကအဲ့ပွဲသားအငါတထဲနဲ့တင်ပြီးပြီဆိုလို့ရှိရင်နောက်ပိုင်းကိုအလုံးရတဲ့အခါကျလို့ရှိရင်ဘယ်လိုပြောမလဲချက်ချင်းပြောင်းလို့မရဘူးနော်အဲ့ဒါလေးကအရေးကြီးတယ်ရောက်မလို့ကိုကတထဲကိုအရင်ရှာတာနော်၃လပိုင်းထဲမှာစိတ်ရင်းတင်လို့ရတယ်ဆိုတာနဲ့တင်ပြီးတာနဲ့ကျွန်တော်တို့ကဒီ၅လပိုင်းလောက်မှာကျွန်တော်တို့ကလုတ်ကမှာနော်ဒါကျွန်တော်ကြိုပြီးတော့ပြောထားတာဒါတို့တို့လုတ်ပြီးနေတဲ့ပုံစံလည်းဒီတိုင်းပဲဒါကျွန်တော်ခံမှန်းတာပေါ့နော်အငုံမျက်လုံးအမျိုးတင်တာကောနော်တထေးရှိတယ်ကိုတထေးကဘတ်လို့ခိုင်းတယ်လို့အခုဘတ်တင်ရပြီလားကိုတဲ့အာအခုကျွန်တော်ပြရမယ်နော်ကိုကအခုအချိန်မှာတထေးကခွင့်ပြုတယ်တထေးကဧကစားနေထုတ်ပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကကိုနေတဲ့နေမှာစုံစမ်းစုံစမ်းပြီးတော့ကိုစိတ်ချရတဲ့လူတွေပွဲသားတွေကိုတလေနဲ့လုံနောက်တေချာလေးမေးတေချာလေးမေးပြီးတော့မှတေချာလေးလုံပါပတ်စံတွေကိုကြတော့တအားကြီးကျွန်တော်ကြိုပြီးတော့မပေးထားနဲ့နော်အဲဒီမဲ့ကိုစိတ်ချရရတယ်ဆိုရင်တော့ဒါကိုကကိုစဉ်းစားပြီးတော့လုံပေါ့နော်အခုအချိန်မှာကျွန်တော်တို့စီမှာဆိုလဲဒါလက်တင်ထားတဲ့လူတွေရှိတယ်ကျွန်တော်တို့နေတွေမှာလည်းနော်အတင်းတင်ထားကြကုန်ပြီပေါ့တင်ထားတယ်ဆိုတာကကျွန်တော်တို့ယုံတွေကိုစည်ရင်းတွေလာပေးထားတယ်အာကျွန်တော်ဘတ်ဒေးတွေကိုတင်တဲ့နေရာမှာဘာလို့လဲဆိုတော့ဓာတ်ပုံတပုံလို့လဲကျွန်တော်တို့နာမည်အရင်လို့မယ်မွေးတက်ကရစ်လို့မယ်ပြီးရင်အဖေနာမည်အမေနာမည်တထေးရဲ့ဧကစားတထေးရဲ့နေရာလိပ်စာမှတ်ပုံတွေအိမ်တော်စုပေါ့ဗျာတထေးရဲ့ဟာတွေအဲ့ဒါတွေပဲလိုတာပါနော်အဲ့ဒါလေးတွေကိုကျွန်တော်တို့ဒီချိန်မှာစုတာနော်ကိုကကင်လာပြီဆိုတော့ဥမာဘတ်တင်လို့ရပြီဆိုတာနဲ့ကျွန်တော်တင်လိုက်ယုံပဲကျွန်တော်တို့ဒီမှာကြတော့အဲ့လိုမျိုးလက်တင်ထားတဲ့လူတွေရှိတယ်နော်အကြောင်းမလို့ဘတ်တစ်ကိုလုံမဲ့လူတွေလည်းဒီချိန်မှာကိုယ့်ဘက်ကထောက်ထားတွေပေါ့ဥမာကိုယ့်ရဲ့ဓာတ်ပုံတွေနာမည်ရင်းတွေမွေးတက်ကိစ္စအားအတွေကိုကိုယ်ကတစ်ခါတည်းဆောင်တာပြီးရင်ကျွန်တော်တို့ခုကြံပေးအောင်မယ်ညီမဘီကနေအခုမှဝင်လာတဲ့ညီကောင်မောင်မတွေရှိတယ်နော်သူတို့ကစာအုပ်အလွတ်တွေလုံးလာတယ်ညီမဘီကနေစာအုပ်အနီအောင်အလွတ်တွေကိုလုံးလာတဲ့လူတွေအနေနဲ့ကိုကဘတ်တစ်ကိုရိုက်မယ်ဆိုရင်ဒီစာအုပ်အနီထဲကကျွန်တော်တို့လုံးလာတဲ့တက်ကရစ်အတိုင်းနာမည်အတိုင်းဒီစာအုပ်အနီတွေအပြောင်းအလဲရိုက်ပြီးတော့ပေးလိုက်အဖေလို့လဲဆိုတော့ကကျွန်တော်တို့ကဟိုနောက်မှရစီရင်စာအုပ်တွေအနည်းတွေသွားလုပ်ပြရမလို့ကို့မှာစာအုပ်အနည်းအောင်အလွတ်ပါလာတယ်ဆိုရင်ကျွန်တော်တို့ဥဘတ်စင်းသိမယ်ဆိုရင်ချိုးကြတော့ဗျအသက်တွေကိုလိမ်ပြီးရိုက်တာတွေရှိတယ်။အော်ဆိုရတော့အသက်မပြည့်ဘူး။ဒါပေမဲ့ကိုကစာအုပ်အနည်းရိုက်တော့ကျတော့မြန်မာပြည်မှာအသက်လိမ်ပြီးတော့ရိုက်လာတဲ့အသက်ပြည့်တယ်။ဒီကိုရောက်တဲ့ခါမှာဘတ်တစ်ကိုရိုက်မယ်ဆိုလဲကိုပါလာတဲ့စာအုပ်အနည်းတွေကအတိုင်းပေါ့နော်။အဲ့ဒီတိုင်းဘူးသက်ကင်းနဲ့နာမည်ကိုပေးလိုက်အဲ့ဒါအကောင်းဆုံးပါ။နောက်မှကိုတွေဘတ်ရိုက်ပြီးတဲ့ခါမှာတတန်ပြန်ထည့်မယ်ဆိုရင်ဒီစာအုပ်တွေကိုကျွန်တော်တို့ကဒီစားထဲလို့ရမှာဖြစ်ပါတယ်เนาะဒါနောက်ပိုင်းကိုအကုန်ကြရည်များများရအောင်ပေါ့မာဘီကနေကိုကဝင်လာမဲ့လူတွေလဲစာအုပ်အနီအောင်တွေကိုရိုက်လာလို့ရတယ်ဆိုလို့ရှိရင်ရိုက်လာပါเนาะရိုက်လာတာအကောင်းဆုံးပါဒီရောက်လို့ရှိရင်ကိုနောက်ပိုင်းစာအုပ်တွေကိုလုံးစီရမလို့ဘူးเนาะဒါပေမဲ့လဲပြောမယ်ကိုရိုက်လာတဲ့စာအုပ်ကတခြားလဲကိုပြန်စစ်အောင်ပေါ့ဟုတ်ပြီနော်နာမည်နဲ့မွေးသက်ကလေးကတူဖို့လူတွေခင်ဗျာเนาะဇော်လင်းဟုတ်ကဲ့ကိုဟုတ်ကျေးဇူးပါကိုလည်းရှင်းပြလို့ဟုတ်ကဲ့ပါခင်ဗျာเนาะအုံစည်းကွင်းလေးရခြင်းနဲ့ကောက်ကဟုတ်ကဲ့ MOU ထူးခြားရင်ပြောပေးပါဆရာကျေးဇူးပါဟုတ်ကဲ့အခုလို့ခေါ်ရပါပြီနော်အဲကျွန်တော် MOU တွေနောက်ပိုင်းအခုဒီဂျာနယ်မှာသတင်းတက်လာတယ်ဆိုလဲကျွန်တော်အတိအကျသိရပြီဆိုတာနဲ့နော်ကျွန်တော်နောက်ပိုင်းသတင်းကိုထပ်ပြီးတော့တေးချောင်းတင်ပေးမယ်နော်ဒါပေမဲ့ကျွန်တော်တို့သိရတာတော့ဒီ MOU တမားလေးကိုတို့ကဟိုဘော၄နှစ်ကုန်တဲ့လူဖြစ်ဖြစ်ကျွန်တော်တို့၅နှစ်ကုန်တဲ့လူဖြစ်ဖြစ်၆နှစ်ကိုတော်မဲ့လူတွေဖြစ်ဖြစ်ပြီးတော့ပြတ်သွားတဲ့လူတွေဖြစ်ဖြစ်ပေါ့နော်နော်ဘယ်လိုပြောမလဲဟိုဘယ်လိုပြောရမလဲတယောက်ကလက်မှတ်ကျွန်တော်ကပြောမှအာရုံတော့ပျောက်သွားတယ်ဟိုခုနကကြွပြတ်သွားဘူးဟိုတော့ပြောမယ်လင်းနဲ့ကုံတဲ့လူဖြစ်ဖြစ်ဒီလူတွေကကျွန်တော်တို့သိထားတဲ့လောက်ကကျွန်တော်တို့ဆူလက်မှတ်ဆိုလို့ရင်ဒါစာအုပ်ကြီးတွေလုံးမှဆိုပေါတောင်းပြန်ပြီးတော့လုံးဒီလူတွေကအမှန်တကယ်ကငါကြီးပြန်ပြီးတော့ပြန်ခတ်ပြီးတော့အပြန်လာရမယ့်လူတွေပေါ့အမှန်တကယ်ကအဲ့လိုမျိုးစီစဉ်ထားတာအခုညီမဘက်ချန်ကကျွန်တော်တို့ဘယ်လိုပြောမလဲဟာကျွန်တော်တို့ဘယ်လိုပြောမလဲဟိုတော့ဘောငါပြီးထွက်ဖွားရမှာလားမထွက်ရဘူးလားဆိုတော့ကျွန်တော်တို့ဒီကြားထဲမှာခဏစောင့်ကြည့်ရမှာပေါ့နော်ကျွန်တော်တို့ဝက်ပါမစ်တွေပိုင်ချန်អော်တွေကကျွန်တော်တို့ကဘယ်လိုပြောမလဲဝက်ပါမစ်တွေပိုင်ချန်អော်တွေကတင်းရဲဆိုလို့ရှိရင်ကျွန်တော်ဘာမှလုပ်လို့မရအောင်เนาะအခုထပ်ဖွင့်မဲ့ဘက်ကိုကျွန်တော်တို့ကဆက်ပြီးတော့ကျွန်တော်တို့ဒါကိုဖွင့်တဲ့အခါမှာကိုပြန်လုပ်လို့ရမှာပေါ့ခင်ဗျာเนาะဘယ်သူမှเนาะကျွန်တော်တို့ဟိုဒါမတရားကြီးလုပ်ပြီးတော့တောင်းစားနေဒါကြွလွတ်ပြတယ်เนาะအခုဒီမှာလက်မှတ်နဲ့ဟိုပါလားခွန်သိန်းလေးကောက CN စာအုပ်နဲ့ဘတ်လုပ်တာ9000ကျော်ပါဘူးလေဒါကတဖေးကွန်းတက်လုပ်ပေးတော့မှဒီဈေးနဲ့ရရင်ကံကောင်း CN စာအုပ်လုပ်မယ်ပြီးရင်ကျွန်တော်တို့ဘတ်ရိုက်မယ်ဖရိုက်တာပဲဒါတထေးတိုင်းလုတ်ပြီးအောင်နော်ဒါတော့လုတ်ကြည့်ကြည့်ဟုတ်ပြီလားခင်ဗျာနော်အခုကြီးရေးထားတယ်ဗာလဲစီရင်စာအုပ်နဲ့ဘက်က9000ကျော်ပါဘူးတဲ့ဒါကကို
ว่ากูตลอดลูกชิ้นปูที่มาบ้านนะเอาไปเลยนะมิลลาจีบิลเลนก็กะกูยิ่งมิงลาบักขมยาเลยคุณมาปอลาเราเลยกูไม่เข้าเด็กขมยาจะนอนเลยคุณเอาไปมาอาร์โรคุณมาเปลี่ยนปอลาเราปะเนาะกูสิเองก็บัดตอนนั้นทำเราไปยาสุดมันเข้าดีบุเลยถ้าก็เรากูเรียนลงมาเด็กเนาะถ้าก็กูที่เรียนเนี่ยกูตอนเราเด็กกูจะมาก็จะนอนว่าถ้าเด็กอุตินาซีนองนี่จะนอนมาที่ยาดีซีนองนี่จะนอนรูปย่อรูปไม่ยาดีเราไม่รู้สึกว่าตัวเราไม่จริงอย่างที่เราคิดจะจะจะเราก็จริงที่เราไม่อยากดีกว่าเนาะกูใช่ไหมจะเราแบบที่เราเต็มไปดูเรียนนี่เนี่ยวะเนาะจะเราจะไปยังไงเนาะกูจะเราดีสังเกตยังไงส่วนจะเราแบบที่เนี่ยปัจจัยวิโดจะเราเดี๋ยวนี้เราจะเราตียามันอ่ะได้ไหมจะเราก็เดี๋ยวนี้กูตียามันเนี่ยมาจะเราก็บรูปย้อมนะสุดขนาดเราสั่งจิ๋วเนาะกูนี่เนี่ยมากูยังยิ่งเสียใจเลยกูจะเลยได้ใช่ไหมพอได้ใช่ไหมส่วนแต่กูนี่เนี่ยก็แต่กูนี่เนี่ยมากูว่าเส้นหน้าวิโดแต่เราจะวะเนาะกูเสียใจเลยสุดที่เราเต็มหาดูเลยยากเลยแต่เรากูต้องบอกไอ้ที่แม่แบบที่กูเต็มเอาแม่ส่วนใหญ่ตัวเที่ยวเนี่ยมันที่อุจจาระท่าวิโรชาท่าบ้านะแบบที่กูเราบอกตัวเที่ยวอุจจาระท่าวิโรชาท่ามาพิลุเลยจันนรุกันตัวเที่ยงานเลยน้ำพวยได้ยงานตัวเที่ยงานเนี่ยเราแม่ส่วนเราไม่ยากหมดยากเลยแต่แม่กูว่าน้องไปเช็คชิ้นทั้งแม่จุ่มแม่สุดที่ตัวเที่ยวงานเลยขนาดแม่จันนรุนะอุมาเราดูยากไปตัวเที่ยวยังรู้ไม่ยากที่กูส่วนก็ต้องนานเลยจันนรุจ้าลาแม่ยังรู้จันนรุน้องไปแบบที่ยังแม่มีกูเลยจันนรุพิจารณากันအသေးကိုအဓိကထားပြီးတော့ရှာတာရှာပြီးမှကျန်တာတွေကိုကျွန်တော်တို့ကအခုချင်းဆက်ပြီးတော့လုပ်ပေါ့နော်အဲ့ဒါကိုကောင်းပါတယ်ဥမာကိုကတော့လက်ရှိလုပ်နေတဲ့အလုပ်ကတစ်ထင်းနဲ့မင်းနဲ့ဗတ်တင်ထားတဲ့အချိန်ရကြာချင်းတော့ကြာပါစေအခုဧကစားတွေထွက်ချင်းထွက်လို့ရတယ်ပြဿနာမဟုတ်ဘူးဘာဖြစ်လို့လဲကိုကအလုပ်ရနေပြီပြီးတော့တစ်ထင်းနဲ့မင်းနဲ့တူရတဲ့ကြောင့်တကယ်လာစစ်တဲ့အခါမှာကျွန်တော်တို့အတွက်အဖမ်းစီးတွေလွတ်မှာပေါ့နော်ဒါလေးကိုကျွန်တော်အဓိကထားပြီးတော့အကြံပေးချင်တာပါနော်ဗတ်တစ်ကဘယ်တော့လုပ်ရမလဲကိုတဲ့စစ်သားချစ်သူကောကဗတ်တစ်တွေကကျွန်တော်တို့ဒီလာတွေကိုခဏစောက်ပါနော်အဲ့ကျွန်တော်ပြမယ်ဆင်းရင်တင်တာတော့ဒီလတွေတော့တင်တော့တင်ရလိမ့်မယ်ဒီလ15ရက်နေ့ကျွန်တော်တို့ခဏစောက်ကြည့်ရမယ်ပြီးတာနဲ့ကျွန်တော်တို့နောက်ပိုင်းကျွန်တော်တို့ဒီဟိုတာပေါ့လောကမှာတော့ကျွန်တော်9လပိုင်းလောက်မှပတ်ဖြစ်လိမ့်မယ်ကြံပြီးနောက်ပိုင်းလည်းမှဖြစ်လိမ့်မယ်လို့ဒါကျွန်တော်ခန့်မှန်းတာပေါ့နော်3လပိုင်းလည်းမှတင်ပြီးတော့3လပိုင်းလည်းမှလုတ်ပြီးမှာတော့မဟုတ်ဘူးဒါဖြစ်လို့လဲဆိုတော့ကဆေးရုံပိုင်းရိုက်တဲ့လူတွေကလည်းကျွန်တော်ပြောထားတာက9လပိုင်းဒါဆေးကျမ်းမရုံကြီးဌာနပေါ့နော်သူတို့ကလည်း9လပိုင်းလောက်မှပြန်စမယ်လို့ပြောထားတာသူတို့ကလည်းချိန်ထားပြီးသားညာမလို့ဒီဘတ်တင်တဲ့လူတွေက3လပိုင်းမှတင်ရင်ကျွန်တော်တို့9လပိုင်းမှကျွန်တော်တို့လောက်ရမှာပေါ့ဒါအဲ့ဒီအတိုင်းညာတော့ကျွန်တော်တွားဖို့များပါတယ်ခင်ဗျာနော်ဒီနေ့ကတော့ live ကတော့ကျွန်တော်ခဏလေးပဲကျွန်တော်လွှင့်တာပါခင်ဗျာနော်အခုကျွန်တော်အားတဲ့အချိန်မှာကျွန်တော် live ဖြစ်ပြီးတာပေါ့အဲနောက်ပိုင်းကျွန်တော်အခုဗီဒီယိုလေးကျွန်တော်လုတ်ပေးထားတာရှိတယ်နော်ဒီဘတ်တင်သမားတွေအတွက်လုတ်ပေးထားတဲ့ဗီဒီယိုလေးရှိတယ်အခု CN ဆောင်းမလုတ်ကသေးတဲ့ဘတ်တင်သမားတွေလည်းပေါ့နော်အမြန်လုတ်ထားကြပါကျွန်တော်တို့အချိန်က9လပိုင်း23ရက်နေ့ထိပဲကျွန်တော်တို့ရမှာဖြစ်ပါတယ်နော်နောက်ပိုင်းကိုကကြားထဲမှာလည်းမမီဘူးဟိုတာလည်းမလောက်တော့ဒီတာလည်းမလောက်တော့ဘူးဆိုရင်ကျွန်တော်တို့နောက်ပိုင်းဘယ်လိုပြောမလဲတွားလာခက်ခဲတွေရှိလာမှာပေါ့နော်အလုပ်တွေပြောင်းရတယ်မခက်ခဲတွေရှိလာမှာ။ရမလို့လည်းဒီနေ့က like ကကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ရက်လိုက်ပါတယ်ခင်ဗျာနော်။ဟိုကျွန်တော်လည်းနောက်ပိုင်းအားတဲ့အချိန်တွေကိုကျွန်တော်ထပ်ပြီးတော့ link ပေးအောင်ပါပါနော်။တည်င်းနေတည်ရပြီးဥမာ MOU သမားတွေအတွက်လည်းထပ်ပြီးတော့တည်ရပြီးဆိုရင်ကျွန်တော်နောက်ပိုင်းထပ်ပြီးတော့ live link ပြီးတော့ပြပြပေးသွားမှာပါခင်ဗျာနော်။အဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။